အားလုံးပဲမင်္ဂလာပါရှင်ချို Cooking Channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ့်ဟင်းလေးကတော့ငဖဲအာလူးဟင်းလေးတစ်ခွက်ပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါအောင်နော်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်ပြီးရင်တော့ငဖဲလေးတွေအရင်စကြော်ပါမယ်ရှင်ငဖဲကိုကျွန်မအရသာနယ်ပြီးတော့ပေါ့နော်ရိုက်ထားပါတယ်ရှင်မအောင်ပေါ့နော်အရင်ဆုံးငဖဲကိုအရင်ဆုံးကြော်ရပါမယ်ရှင်တချို့ကြတော့လည်းမကြော်ဘဲနဲ့အစိမ်းချက်တာရှိပါတယ်ရှင်ကျမကတော့ကြော်ပြီးတော့ချက်မှာပါနော်ဟိုဘက်ဒီဘက်လှန်ပေးရပါတယ်ရှင်โอเคပြီးသွားရင်เนาะနည်းနည်းလေးကြက်ပြီဆိုရင်တော့ကျွန်မစေထားပါမယ်ရှင်ပြီးသွားရင်เนาะအဲ့ဒီငဖဲကြော်ထားတဲ့စီကိုပဲကျွန်မကြိတ်ထားတဲ့ကြက်သွန်ဖြူနီထည့်ပါတယ်ရှင်โอเคအနံလေးမှုေးနေအောင်မှုေးပေးရပါမယ်ရှင်ပြီးရင်တော့ကျွန်မစနွင်းထည့်ပါတယ်ရှင်ဟုတ်ကဲ့တေချာလေးမွေးအောင်မွေးပေးရပါမယ်ရှင်အနံလေးမွေးလာပြီဆိုရင်တော့ကျွန်မငရုတ်သီးအစိမ်းမှုတ်ထည့်ပါမယ်ရှင်ဟုတ်ကဲ့ကြာလေးစီတက်ပေးရပါမယ်ရှင်ဟုတ်ကဲ့စီတက်တာကြက်သွားပြီဆိုရင်တော့ကျွန်မအာလူးထည့်ပါတယ်ရှင်အာလူးကိုအရင်ဆုံးထည့်ပါတယ်เนาะဘာလို့ဆိုတော့စီလေးနဲ့လှိမ့်ပေးရပါတယ်ရှင်အဲ့ဒါမှသာအာလူးကနူးညံ့တာပါရှင်ဟုတ်ကဲ့တေချာလေးမွေပြီးတော့လှိမ့်ပေးရပါမယ်ရှင်ပြီးရင်တော့အရသာအတွက်ကျွန်မငပြားကြီးထည့်ပါမယ်အချိုမှုတ်ထည့်ပါမယ်ရှင်ဟုတ်ကဲ့ပြီးရင်တော့တေချာလေးနှံ့အောင်မှုေးပေးရပါမယ်ရှင်ပြီးတော့ရင်တော့စောစောကကျွန်မကြော်ထားတဲ့ငဖဲတွေထည့်ပါတယ်ရှင်ဟုတ်ကဲ့တေချာလေးနှံ့အောင်မှုေးပေးရပါမယ်ရှင်ပြီးသွားရင်တော့ကျွန်မဒီအာလူးတွေနူးဖို့အတွက်ပေါ့နော်ရေထည့်ပြီးတော့အဖုံးလေးအုပ်ပြီးခဏတည်ပါမယ်ရှင်ဟုတ်ကဲ့နည်းနည်းလေးစူလာပြီဆိုရင်တော့ဖွင့်ပြီးတော့ဟိုဘက်ဒီဘက်လှန်ပေးရပါမယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မပင်စိမ်းထည့်ပါတယ်ရှင်ပင်စိမ်းကိုတော့ခြကန်လေးမှာပေါ့နော်ထည့်ရပါမယ်ရှင်ကျွန်မတော့ဒီအနေထားလောက်ဆိုရင်အဆင်ပြေတယ်ပေါ့နော်ဘာလို့ဆိုတော့ကျွန်မအရည်နဲ့စားတဲ့အတွက်အရေးလေးစမ်းစားတာကြိုက်တဲ့အတွက်စီပြန်မချက်ပါဘူးရှင်ဟုတ်ကဲ့အရသာမြည်ကြည့်ပါမယ်အရသာနည်းနည်းလိုတဲ့အတွက်ငပြားကြီးနည်းနည်းထပ်ထည့်ပါတယ်ရှင်
ဒီနေထားလောက်ဆိုရင်တော့ရပြီပေါ့နော်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်တဲ့ထမင်းစားလို့လည်းမိန်နဲ့ငဖဲအာလူဟင်းလေးတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်